ဇနီးကောင်းတစ်ယောက်ဖြစ်တဲ့အမျိုးသမီးဟာသူမရဲ့ခင်ပွန်းအထွယ်ဒီအရာ၃ခုကိုအမြဲတမ်းဖြည့်ဆည်းပေးလိမ့်ရှိပါတယ်။တဲ့ကောင်းမွန်စွာပြောဆိုပြီးခင်ပွန်းကိုအားပေးကူညီခြင်းအမျိုးသားတွေဟာအပြင်ပန်းမှာတန်မာထားကြတယ်လို့ထင်ရပေမဲ့စိတ်ထဲနဲ့နဲ့ဆိုင်ဆိုင်မှာတော့အားပေးစကားတွေကိုလိုလားတောင့်တကြပါတယ်။ဇနီးကောင်းတစ်ယောက်ဟာခင်ပွန်းဖြစ်သူအစင်မပြေမှုတွေကြာရှုံးမှုတွေနဲ့ကြုံတွေ့ရတဲ့အခါမျိုးမှာအစင်ပြီးအပြစ်တင်စိတ်ပြည့်စေမဲ့စကားလုံးတွေကိုမပြောဆိုပါဘူး။အမြဲတမ်းကောင်းမွန်တဲ့စကားတွေနဲ့အားပေးစကားတွေကိုသာပြောဆိုတတ်ပြီးခင်မွန်းဖြစ်သူရှေ့ဆက်ရှောက်လန်းနိုင်ဖို့အတွက်စိတ်ခွန်အားတွေကိုဖြည့်ဆည်းပေးတတ်ပါတယ်။ဇနီးတဲ့အားပေးစကားတွေဟာတခါတရံမှာထင်ထားတာထက်ပိုပြီးခင်မွန်းအတွက်ကြီးမားတဲ့ခွန်အားတွေကိုဖြစ်စေပါတယ်။တဲ့ခင်မွန်းကိုမျက်ကွယ်မှာတော့ရှေ့မောက်မှာပါအလေးထားဂုဏ်ယူပေးခြင်းဇနီးကောင်းတွေဟာခင်မွန်းရဲ့အကြောင်းအရာတွေကိုအခြားသူတွေစီမှာအတင်းအဖျင်းတွားရောက်ပြောဆိုလိမ့်မရှိပါဘူး။ခင်မွန်းကိုအထင်သေးစကားမပြောဆိုသလိုအရှက်ရစီးမဲ့အပြုမှုမျိုးတွေကိုလည်းမလုပ်ဆောင်ပါဘူး။ဘာဖြစ်လို့လဲဆိုတော့အမျိုးသားတယောက်အတွက်သိက္ခာနဲ့ဂုဏ်ဟာအလွန်အရေးကြီးတယ်ဆိုတာကိုနားလည်ထားလို့ပဲဖြစ်ပါတယ်။မိမိဘေးနာကအဖော်ကိုအလေးထားဂုဏ်ယူပေးခြင်းဟာအိမ်တောင်ရေးခရီးကိုပိုမိုခိုင်မဲစေတဲ့အရာတစ်ခုဖြစ်ပါတယ်။သို့အိမ်နဲ့မိသားစုကိုဂရုတစိုက်စောင့်ရှောက်ပေးခြင်းအိမ်ကိုဂရုတစိုက်နဲ့တေချာစောင့်ရှောက်တတ်တဲ့မိသားစုကိုစိတ်နှစ်ပြီးပြုစုပြောထောင်ပေးတဲ့အမျိုးသမီးဟာခင်မွန်းဖြစ်သူအပြစ်မှာအလို့သွားလို့ရတဲ့အခါစိတ်အေးချမ်းမှုကိုရရှိစေပါတယ်။နှွေးထွေးတဲ့အင်္ဂလိပ်တစ်လုံးဟာအမျိုးသားတယောက်ကအလုံးအရေးကြီးတဲ့ခွန်အားတစ်ခုဖြစ်ပါတယ်။အဲ့ဒီခွန်အားကပဲမိသားစုအတွက်အရာအလုံးကိုအကောင်းဆုံးဖြစ်အောင်ကြိုးစားခြင်းစိတ်ကိုဖြစ်ပေါ်စေတာပါ။ဇနီးကောင်းတယောက်ဆိုတာပြီးပြေဆုံးနေဖို့မလိုအပ်ပါဘူး။တယောက်ကိုတယောက်ချစ်ခင်ချင်တာမှုအားဖေးကူညီမှုနဲ့နေ့ရက်တိုင်းမှာအပြန်အလှန်အလေးထားဂုဏ်ယူပေးနိုင်မယ်ဆိုရင်အိမ်တောင်ရေးခရီးဟာရေရှည်တည်တံ့ပြီးအတူတကွလက်တွဲလျှော်လန်းနိုင်မှာဖြစ်ပါလိမ့်။